တခင်ပြန်လေကြောက်ရုပ်ဖို့ကိုကျမတောင်းတာပါတယ်တခဏဆိုရက်မျက်စိတမိတ်အချိန်အတွင်းမှာပဲကျမတို့ရဲ့ရုပ်ညံ့တဲ့ခန္ဓာကိုယ်အသွင်ပြောင်းပါစေသာကျမတို့ကိုတန်ရှင်းအောင်ပြုလုပ်ပေးပြီးအာမင်ကောင်းကင်နိုင်ငံတော်စီခေါ်ဆောင်တော်ပါအာမင်ညီကိုမောင်မတို့အသွင်တရံကိုယုံကြည်ပြောင်းလဲလာတယ်ဆိုတာဘာလို့ဆိုလို့ရလဲတခင်ကကျမတို့စီကိုပြန်လဲကြောက်ရောက်လာပြီးဆိုတာနဲ့ကျမတို့ရဲ့ပွင့်ရည်တွေကယုံကြည်ပြောင်းလဲကုန်မှာပါတခင်ကိုဖူးမြော်ဖို့အတွက်ကျမတို့ကောင်းကင်စီကိုပို့ဆောင်ပေးလိမ့်မယ်ကျွန်တော်တို့တွေအဲ့လိုဆွေးနွေးပြီးတဲ့နောက်ပိုင်းမှာညီကောင်မတို့တွေကကောင်းကင်နိုင်ငံတော်စီဝင်ခွင့်ရမယ့်အရေးကိုပို့ပြီးစိတ်ချသွားတယ်လို့ပဲလေခတ်တာပြည့်ညတ်တော်တွေနဲ့တခင်ဆုံးမတွေကိုကျင့်သုံးဖို့ကြတော့ဖြတ်ခွက်ကြပါမယ်တခင်ယေရှုကအရှင်းဆုံးမိန့်ခဲ့တယ်တခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုစောင့်တော်သူသာလျှင်ဝင်ရလိမ့်မည်ဒါကကောင်းကင်နိုင်ငံတော်စီဝင်ခွင့်ရဖို့အတွက်တခင်ယေရှုချမှတ်ခဲ့တဲ့တခုတည်းသောစည်းကမ်းပါပဲကျွန်တော်တို့ကရှင်ဘုလို့ရဲ့မိန့်ဆိုချက်အတိုင်းတခင်ပြန်ပြီးကြောက်ရွံ့လာတဲ့အခါကျွန်တော်တို့ဘုံရင်တွေကိုပြောင်းလဲစေလိမ့်မယ်ကောင်းကင်နိုင်ငံစီခေါ်ဆောင်လိမ့်မယ်လို့မျှော်လင့်ကြတယ်ဒါကမှားယူတဲ့ခံယူချက်မဟုတ်ပါဘူးကောင်းကင်နိုင်ငံစီဝင်ခွင့်ရဖို့ကိစ္စကတော့တခင်ယေရှုရဲ့မိန့်ဆိုချက်ကိုပဲအတည်ယူသင့်ပါတယ်တခင်ယေရှုဆိုတာလူစားတိခံယူထားတဲ့ခရစ်တော်ဖြစ်နေတယ်တခင်ယေရှုကသာကယ်တင်ရှင်ဖြစ်တယ်။တခင်ယေရှုရဲ့မိန့်ဆိုချက်ကတမန်တရားပါပဲ။တခင်ယေရှုရဲ့မိန့်ဆိုချက်ကသာအာဏာရှိတယ်။ဘုရားသခင်ကယေရှုကိုစွန့်နိုင်သူဖြစ်တာကြောင့်ဘုရားသခင်ကနှုတ်ထွက်စကားတခွန်းထဲနဲ့တဲ့ကောင်းကင်ဘုံရဲ့ကဘာကြီးနဲ့တခြားယာရီအားလုံးကိုဖန်တီးခဲ့တယ်။တေသူကိုပြန်ရှင်စေခဲ့တယ်။ဘုရားသခင်ကကျွန်တော်တို့ကိုလည်းစကားတခွန်းထဲနဲ့တန်ရှင်းခြင်းဖြစ်ကိုရောက်စေနိုင်ပါလေ။ဒီတော့တမန်တရားကိုဖော်ပြဖို့လူတွေကိုတရားစီရင်ဖို့နဲ့တန်ရှင်းစေဖို့အတွက်ဘုရားသခင်ကလူစားတီးကိုခံယူစရာလိုပါကောင်းငင်မြေကြီးနဲ့အရာအလုံးကိုဘုရားသခင်ကတခွန်းနဲ့သောစကားနဲ့ပြီးမြောက်စေခဲ့တာပါ။အာမင်။ဒါပေမဲ့လုံးဝပျက်စီးနေကြတဲ့လူသားတွေကိုတန်ရှင်းခြင်းဖြစ်စေဖို့ဆိုရင်တော့ဘုရားသခင်ကလူစားတိကိုခံယူပြီးလူတွေကိုတရားစီရင်ဖို့နဲ့တန်ရှင်းစေဖို့အတွက်တမန်တော်တွေကိုဟောပြောရမယ်။ကျွန်တော်တို့အတွက်တော့ဘုရားသခင်ရဲ့တရားစီရင်မှုနဲ့ရိုက်နှက်ဆုံးမမှုကိုခံရဖို့အကျင့်ပြတ်မှုတွေကိုပြစ်ပယ်ပြီးတန်ရှင်းခြင်းဖြစ်စေဖို့ဆိုရင်အချိန်ယူရမယ့်လုပ်ငန်းစဉ်တစ်ခုလိုအပ်ပါတယ်။ဒါဟာဘုရားသခင်နဲ့မန်နတ်တို့စခင်ရမယ့်လုပ်ငန်းစဉ်လည်းဖြစ်ပါတယ်။အနန္တကုရှင်ဖျားကပြောသည်စာတန်မာနသည်လူသွေးသားကိုဖျက်ဆီးကလူသားသည်မာနဤပြာယုတ်တစ်ခုဖြစ်လာပြီဖျားသခင်မှာအနိုင်ယူရမည့်အရာတစ်ခုဖြစ်လာပြီဤနည်းဖြင့်စာတန်မာနနှင့်တိုက်ပွဲဝင်သည့်အမှုတော်နှင့်လူသားမျိုးနွယ်ကိုကယ်တင်ခြင်းသည်ကဘာကြီးပေါ်တွင်ဖြစ်ပွားကမာနနှင့်တိုက်ပွဲဝင်ရန်အတွက်ဖျားသခင်သည်လူသားတစ်ခုဖြစ်လာရခြင်းဖြင့်ဖျားသခင်ဤပြစ်ဒဏ်ပေးခြင်းနှင့်စီရင်ခြင်းလုပ်ငန်းဤအနှစ်သာရသည်လူသားတို့ကိုတန်ရှင်းစေခြင်းဖြစ်ပြီးရင်းသည့်နောက်ဆုံးအနာယူသောကာလအတွက်ဖြစ်သည်သို့မဟုတ်ပါကလူသားအလုံးစုံတို့သည်သူတို့၏ကိုယ်ပိုင်အမျိုးတူသူများနောက်လိုက်ပါနိုင်ခြင်းသို့မဟုတ်အနာယူခြင်းသို့ဝင်ရောက်ခြင်းရှိနိုင်မည်မဟုတ်ပေရင်းလုပ်ငန်းသည်လူသားတို့အတွက်အနာယူခြင်းသို့ဝင်ရောက်သောတစ်ခုရီသောလမ်းကြောင်းဖြစ်သည်အာမင်